အားလုံးပဲမင်္ဂလာပါဗျာ Magic Exam နဲ့ကြိုဆိုလိုက်ပါတယ်ကျွန်တော်အောင်သူပါကျွန်တော်ဒီနေ့ပြောပြခြင်းတဲ့သင်ခန်းစာက Pivot Table နဲ့ Dashboard ရေးဆွဲခြင်း Digital Book ထဲမှာပါဝင်တဲ့သင်ခန်းစာဖြစ်ပါတယ်အဲ့တော့ Pivot Table နဲ့ Dashboard ဆွဲဖို့အတွက် Pivot Table ဖန်တီးရမှာပါအဲ့ဒီလိုဖန်တီးတဲ့အခါမှာ Pivot Table ရေးဆွဲစေဖို့အတွက်အချက်လက်တွေကိုပေါင်းစည်းဖို့အခုသင်ခန်းစာမှာ Index Function နဲ့ Match Function ကိုဘယ်လိုအသုံးပြုရမလဲဆိုတာကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်အဲ့တော့ဒီသင်ခန်းစာလေးမစတင်ခင်မှာကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe လုပ်ထားပေးကြပါအောင်ကျွန်တော်ပြောတာလေးကိုကြိုက်နှစ်သက်တယ်ဆိုရင်လည်း like share လေးလုပ်ပြီးတော့မျှဝေသွားနိုင်ပါတယ်အဲ့တော့ဒီသင်ခန်းစာလေးကအချက်လက်တွေပေါင်းစည်းခြင်းနဲ့ပတ်သက်ပြီးတော့အသေးစိတ်ရှင်းပြပေးမှာဖြစ်တဲ့အတွက်ကြောင့်မလို့အချိန်နည်းငယ်ကြာမြင့်ကောင်းကြာမြင့်နိုင်ပါတယ်ကျွန်တော်နဲ့အတူတူသင်ခန်းစာပြီးဆုံးတဲ့အထိ like ပါကြည့်ရှုပေးဖို့ကိုလည်းတောင်းဆိုချင်ပါတယ်ဗျာကဲအားလုံးပဲသင်ခန်းစာစလိုက်အောင်နော်တကယ်လို့အခုသင်ခန်းစာကိုလေ့လာနေတဲ့သူက Pivot Table မဆွဲတတ်ဘူးဆိုရင် Digital Book ထဲမှာကျွန်တော်ဒီ Pivot Table ရေးဆွဲနည်းတွေကိုအသေးစိတ်ညွှန်ပေးထားတဲ့ playlist ရှိပါတယ်အဲ့ဒီ playlist ကိုပြန်ကြည့်ကြည့်ပါကောင်းပါပြီဒါဆိုရင်ကျွန်တော်တို့ဒီသင်ခန်းစာနံပါတ်1ကိုတွားလိုက်အောင်နော်ဒီနေရာမှာကျွန်တော်သင်ခန်းစာတွေကိုအတူကောက်အနေနဲ့သာခစာလို့ရေးထားပါတယ်သာခစာရဲ့အဓိပ္ပာယ်သင်ခန်းစာမှာအဲ့တော့ပထမဆုံးသင်ခန်းစာမှာအပိုင်း2မှာလေ့လာခဲ့တာဒီကျွန်တော်တို့ဒီ VLOOKUP function ကိုသုံးပြီးတော့အချက်လက်တွေကိုအခုလိုမျိုးပေါင်းစည်းလိုက်ခြင်းဖြစ်ပါတယ်ပြီးတော့မှကျွန်တော် Pivot Table ဆွဲလိုက်တယ်အခုတော့ VLOOKUP function ကိုမသုံးဘဲနဲ့နောက်ထပ် function တစ်ခုဖြစ်တဲ့ Index function နဲ့ Match function ကိုအသုံးပြုမှာဖြစ်ပါတယ်အဲ့တော့ Index function နဲ့ Match function ရဲ့ရေးသားပုံအသေးစိတ်ကိုကျွန်တော်ဒီနေရာမှာ video link ပေးထားပါတယ်တကယ်လို့ Index function နဲ့ Match function ကိုရင်းနှီးမှုမရှိတဲ့သူတွေကဒီနေရာမှာရေးထားတဲ့စကားလုံးလေးကို click ပေးပြီးတာနဲ့ကျွန်တော်ဖွင့်ကြည့်နိုင်ပါတယ်ဥပမာကျွန်တော်ဖွင့်ပြပါမယ်ဒီစကားလုံးကိုကျွန်တော်တို့ click ချက်ပေးလိုက်ပါပေးလိုက်တာနဲ့တပြိုင်နက်ကျွန်တော်ရှင်းပြထားတဲ့ video file ကအားလုံးပဲမင်္ဂလာပါဗျာ Magic Exam နေကြိုဆိုလိုက်ပါတယ်ကျွန်တော်အောင်သူပါကျွန်တော်ဒီနေ့ Office 365ဟုတ်ပါနော်အဲ့တော့ကြည့်အောင်အခုကျွန်တော်ကဒီဇာတ်ဘွက်ထဲမှာ data code တွေကိုပဲထည့်သွင်းပေါ်ပြပေးထားပါတယ်ဒါဆိုရင် Pivot Table မှာ data code တွေကိုပဲထည့်ပြီးတော့ပေါ်ပြပေးလို့ရမှာပါအဲ့တော့ဒီ data code တွေကဒီ Pivot Table ကိုဖတ်ရှုတဲ့သူတွေကပုံနံပါတ်တွေရဲ့အဓိပ္ပာယ်ကိုနားမလည်နိုင်ပါဘူးဒါကြောင့်မို့လို့ကျွန်တော်တို့ဒီအခုလိုမျိုးဟုတ်လား data code တွေကိုကိုစားပြုတဲ့စကားလုံးတွေကိုဟောဒီဇာတ်ဘွက်ထဲထည့်သွင်းရမှာဖြစ်ပါတယ်။အောင်ပြီဒါဆိုကျွန်တော်ကအခု column တစ်ခုထပ်ပြီးတော့ယူမယ်နော်။ယူချင်တာဖြစ်တဲ့အတွက် column တစ်ခုလုံးကို select မှတ်မယ်။မှတ်ပြီးသွားရင် control နဲ့ shift နဲ့အပေါင်းပြီးနဲ့ကိုကြပြိုင်နဲ့နှိပ်ရမှာဖြစ်ပါတယ်။အဲ့တော့ control နဲ့ shift နဲ့အပေါင်းပြီးနဲ့ကိုနှိပ်လိုက်ရင်အခုလိုမျိုးcolumn တစ်ခုထပ်ကျလာမယ်။အဲ့တော့ Pivot Table ဆွဲတဲ့အခါမှာခေါင်းစဉ်တွေရေးကြည့်ပါတယ်။ခေါင်းစဉ်ပါစေခြင်းနဲ့ခေါင်းစဉ်ပါမှအချက်လက်တွေကအလုံးလုံးမှာဖြစ်ပါတယ်။အဲကြောင့်မလို့ကျွန်တော်ဒီနေရာမှာညီမျှချင်းနှိပ်လိုက်ပြီးတော့ data အမည်ကို click လိုက်မယ်။ပြီးရင် control enter ခောက်လိုက်ပါ။ data အမည်ဆိုတဲ့စကားလုံးပေါ်လာမှာဖြစ်ပါတယ်။ဟောပြီအဲ့တော့ကုန်းနံပါတ်2ဒီဟောဒီနေရာမှာရှိနေတဲ့ကုန်းနံပါတ်2ဒီအနောက်ပိုင်း data ဖြစ်ပါတယ်။အဲ့တော့ကုန်းနံပါတ်2လို့ရိုက်လိုက်တာနဲ့ဒီနေရာမှာအနောက်ပိုင်း data လို့ပေါ်ကျင်တာဖြစ်တယ်။ဒါဆိုရင်ကျွန်တော်က equal index function ကိုသုံးပါပါ။အဲ့တော့ဒီနေရာမှာ int လို့ရိုက်မယ် tab ခုံလိုက်မယ်။အောက်ပြီ array ဆိုတဲ့နေရာမှာဘာထည့်ရမလဲဆိုတော့ index function မှာဒီ syntax က2ကြောင်းရှိတယ်ဒီ2ကြောင်းကိုကျွန်တော်ဖြတ်ထားလိုက်မယ်နော်။ array ဆိုတဲ့နေရာမှာဘာကိုထည့်သွင်းပေးရမှာလဲဆိုတော့ပေါ်ပြစေခြင်းတဲ့စကားလုံးတွေကိုထည့်သွင်းပေးရမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်ကကုန်းနံပါတ်1လို့ရရင်အရှေ့ပိုင်းလို့ပေါ်ကျင်တာ2လို့ရရင်အနောက်ပိုင်းလို့ပေါ်ကျင်တာ3လို့ရရင်တောင်ပိုင်းလို့ပေါ်ကျင်တာအဲကြောင့်မလို့ကျွန်တော်တို့ဒီစကားလုံးတွေကို select မှတ်လိုက်မှာပါ select မှတ်ပြီးရင် copy ကူးပြီးသုံးမှာဖြစ်တဲ့အတွက်ကြောင့်မို့လို့ lock ချခဲ့ရပါမယ် lock ချခြင်းရင် F4 key ကိုနှိပ်ပါတယ်ကောင်းပြီဒါဆိုကျွန်တော်အခု F4 key နှိပ်လိုက်မယ်ပြီးတော့ရင်တော့ comma ကုတ်ပါ row number နေရာမှာเนาะကျွန်တော်တို့ကဟောဒီစကားလုံးရှိတဲ့ row number ကိုမှတ်ပေးရမှာပါအဲ့တော့ခဏလေးဒီညမှာ formula ကသွားပိတ်နေတယ်အဲ့ဒါဘာကြောင့်လဲဆိုတော့ alignment ကြောင့်ဖြစ်တာကျွန်တော် alignment ပြန်ပြီးတော့ချိန်လိုက်မယ်เนาะအဲ့ဒါဆိုရင်ကျွန်တော် index function ရေးမယ် equal int tab ခုံလိုက်မယ်သူတို့ကို select မှတ်မယ်ပြီးရင် F4 key နဲ့ lock ချမယ် comma ကုတ်အောင်ပြီပြီးသွားတဲ့အခါမှာကျွန်တော်တို့ row number ကိုထည့်သွင်းပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေရာမှာစာကြောင်း၄ကြောင်းကိုမှတ်ထားပါတယ်เนาะအဲ့တော့ဒီနေရာမှာဒီရဲ့ row number နေရာမှာ1လို့ရိုက်လိုက်ရင်ဒါအရှေ့ပိုင်းလို့ပေါ်ပြပေးမယ်2လို့ရိုက်လိုက်ရင်အနောက်ပိုင်းလို့ပေါ်ပြပေးမယ်ဒါကိုလည်းကျွန်တော် match function ကိုရှင်းပြတဲ့အခါမှာအသေးစိတ်ရှင်းပြထားပါတယ်အဲ့ဒီမှာသွားပြီးတော့ကြည့်ပါ
အခုတော့ pivot table ဆွဲဖို့အတွက် data ပေါင်းတာကရေးကြီးနေတာဖြစ်တဲ့အတွက် data ပေါင်းတဲ့အကြောင်းကိုပဲကျွန်တော်ပြောပြပေးမှာပါကောင်းပြီအဲ့တော့ဒီနေရာမှာသုံးလို့ရရင်ကျွန်တော်တောင်ပိုင်းလို့ပုံမယ်ပေါ့အဲ့ဒီလိုရိုက်စေဖို့ကြတော့ကျွန်တော်တို့ကဒီတိုင်းသွားလို့မရအောင်ဘာကြောင့်လဲဆိုတော့ဒီနေရာမှာနှစ်လို့ရရင်နှစ်ဆိုတဲ့ကုတ်နံပါတ်အဲ့ဒီနှစ်ဆိုတဲ့ကုတ်နံပါတ်ဒီအနောက်ပိုင်းကိုပူစားပြုတာဒါဆိုရင်နှစ်လို့ရိုက်လိုက်ရင်အနောက်ပိုင်းလို့ပေါ်ကျင်တာနော်ဒါဆိုရင်ကျွန်တော်ကဒီနေရာမှာ match function ကိုသုံးမှာဖြစ်ပါတယ် mat tab ခေါ်လိုက်မယ်အဲ့တော့ match function ရဲ့နေရာမှာကျွန်တော်တို့ look at value ထည့်ပေးရမယ် look at value ဒီနော်ဘယ်အကွက်ကိုထည့်ပေးရမှာလဲဆိုတော့ဟောဒီကုတ်နံပါတ်ရိုက်ထားတဲ့အကွက်ကိုထည့်သွင်းပေးရမှာဖြစ်ပါတယ်အဲကြောင့်မလို့ကျွန်တော်ဒီနံပါတ်မှာနံပါတ်1ကိုညွှန်းလိုက်တယ်ကော်မာကုတ်တယ်ပြီးသွားရင်တော့ look at array ပါဒီမှာရေးသွင်းထားတဲ့ကုတ်နံပါတ်တွေဒီဟောဒီဘက် column မှာရိုက်ထားတာဖြစ်ပါတယ်အဲ့တော့ဒီမှာရှိနေတဲ့ column ကြီးတစ်ခုလုံးပေါ့ဇယားကွက်တစ်ခုလုံးကိုကျွန်တော်တို့ဒီ look at array နေရာမှာထည့်ပေးရမှာပါအော်မီဒါဆိုရင်ကျွန်တော်တို့ဒီနေရာမှာ look at array နေရာမှာထည့်လိုက်ပြီးထည့်ပြီးတော့ FOK နှိပ်လိုက်တယ်ပေါ့ပြင်ကော်မာကုတ်မယ်အဲ့တော့ match function ကတော့နော်ဒီ look at function တက်အားတာတယ်ပေါ့ match type နော်ဒီရွေးချယ်မှုပုံစံသတ်မှတ်တဲ့အခါမှာ၃မျိုးသတ်မှတ်နိုင်တယ် greater than ကြီးတဲ့အရာတွေကိုရှာမယ် less than ငယ်တဲ့အရာတွေကိုရှာမယ်တို့နှစ်ခုကိုတော့ကျွန်တော်မပြောတော့ဘူးဒီနေရာမှာကျွန်တော်ရဲ့ကုတ်နံပါတ်ကနော်ကျွန်တော်ရဲ့ look at value ဒီကုတ်နံပါတ်ဖြစ်နေတာဖြစ်တဲ့အတွက်ကြောင့်အတိအကျတူမှရှာဖွေပါလို့ပြောရမယ်အဲကြောင့် exact match ကိုရွေးလို့ရပါတယ်လေလို့ကိုက exact match ကိုရိုက်မထည့်ခြင်းဘူးဆိုရင် double click ပေးလိုက်ပါအလိုပြောင်းဝင်သွားပါလိမ့်မယ်တုံညလို့ရိုက်ထည့်လည်းရပါတယ်ဒါဆိုရင်ကျွန်တော်ကဒီနေရာမှာဝင်ပြန်ပေးလိုက်ပြီးပြီးရင်နောက်ထပ်တစ်ခွင်းထပ်ပိတ်ပါအဲ့တော့ဒီနေရာမှာ function နှစ်ခုကိုသုံးထားတာဖြစ်တဲ့အတွက်ကြောင့်မလို့ခွင်းဒီနှစ်ခွင်းပိတ်ရပါမယ်ဝင်ပိတ်တဲ့အခါမှာနောက်ဆုံးခွင်းလေးကိုအနက်ရောင်ဖြစ်တဲ့အထိပိတ်ရမှာဖြစ်တယ် function တွေ3-4ခုဆက်ရေးတဲ့အခါမှာဝင်ပိတ်ရင်မှားတတ်တယ်တကယ်လို့မမှားခြင်းဘူးဆိုရင်ကိုကမှတ်ထားရမှာဒီကိုနောက်ဆုံးပိတ်လိုက်တဲ့ခွင်းကအနက်ရောင်ဖြစ်နေရမယ်မဖြစ်ရင်အဲ့ဒါမှားနေပြီဒါဆိုရင်ကျွန်တော်တို့ကဘာကြောင့်အနက်ရောင်ဖြစ်ရမှာလဲစဉ်းစားစရာရှိတယ်ပထမဆုံးခွင်းစားကအနက်ရောင်ဖြစ်တဲ့အတွက်ကြောင့်မလို့နောက်ဆုံးခွင်းကလည်းအနက်ရောင်ဖြစ်ရမှာပါကောင်းပြီဒီဒါဆိုရင်ကျွန်တော်အခု control enter ခောက်လိုက်ပါတယ်နောက်ပိုင်းလို့ပေါ်ပြပေးတယ် double click နဲ့ copy ပြုလိုက်ပါဒါဆိုရင်နော်ဒါဆိုရင်အခု video file ကိုကြည့်နေတဲ့လူတွေအတွက်စဉ်းစားစရာရှိတယ်ဟာဗျာခင်ဗျားလည်းစာကြောင်းလေးအကြောင်း30ကိုများရိုက်ထည့်လိုက်တယ်ရတာပဲဟုတ်ပါတယ်ဒါပေမဲ့ကျွန်တော်တို့ကဒါတာမန်အခြေအနေမှာပါအခုသင်ခန်းစာက pivot table ဆွဲမှာဖြစ်တယ် dashboard ဆွဲမှာဖြစ်တယ် dashboard ဆွဲရင်ကျွန်တော်တို့ဒီမှာ row ပေါင်း2000ရှိပါတယ်အဲ့ဒီ2000လုံးကိုအခုလိုကုတ်နံပါတ်တွေကိုရိုက်ထည့်ဖို့ကမလွယ်ကူပါဘူးဒါကြောင့်မလို့ look at function တွေနဲ့ data တွေကိုပေါင်းဆက်တဲ့အကြောင်းကိုကျွန်တော်ပြောပြနေတာဖြစ်ပါတယ်။အောင်းပြီဒါဆိုရင်တော့ကျွန်တော်တို့ data အမည်အတွက်တော့ကိစ္စတစ်ခုပြီးသွားပြီ။ဒီနေရာမှာကိုယ်စလဲကုတ်တွေပဲမှတ်ထားပြီးတော့ကိုယ်စလဲအမည်တွေမှတ်ထားဘူးဖြစ်နေ။အဲ့တော့ကိုယ်စလဲကုတ်တွေကိုနော်ဒီ report ကိုလာကြည့်တဲ့တခြားသောသူတွေကသိမှာမဟုတ်ဘူး။ဒါကြောင့်ကျွန်တော်ဒီဇာတ်ကွက်ထဲမှာကိုယ်စလဲကုတ်တွေကိုထည့်မယ်။ထည့်ချင်တော့ column တစ်ခုထပ်ထည့်ရမှာဖြစ်တယ်။ column တိုးချင်တော့ column တစ်ခုလုံးကို select မှတ်လိုက်တယ်။အဲ့တော့ column ကို select မှတ်ချင်ရင် mouse ကိုမသုံးချင်တဲ့သူတွေကနောက်ထပ်အသုံးပြုလို့ရတဲ့ shortcut key တစ်ခုရှိပါတယ် control နဲ့ space bar နဲ့ပုတ်လိုက်ပါ control နဲ့ space bar နဲ့ပုတ်လိုက်တာက column ကို select မှတ်လိုက်တာဖြစ်တယ် column တစ်ခုထပ်ထည့်ချင်တော့ control နဲ့ shift နဲ့အပေါင်း key နဲ့နှိပ်ပါ control နဲ့ shift နဲ့အပေါင်းနဲ့နှိပ်လိုက်ရင် column အသစ်တစ်ခုထပ်ဝင်လာမှာဖြစ်ပါတယ်အောက်မီဒီနေရာမှာခေါင်းစဉ်တက်ချင်တော့ညီမျှချင်းကိုနှိပ်မယ်နှိပ်ပြီးသွားရင်ကိုယ်စလဲအမည်ကို cell selector ကိုရွှေ့လိုက်ပါရွှေ့ပြီးသွားတဲ့တပြိုင်နက် control နဲ့ enter key နဲ့နှိပ်ပါဒါဆိုရင်တော့ကိုယ်စလဲအမည်ရပါတယ်အဲ့တော့ဒီတစ်ခေါက်မှာလဲကျွန်တော်က index function ကိုသုံးမှာဖြစ်ပါတယ်အဲ့တော့ equal in နော်ဒီမှာ formula ရေးရင်မမြင်ရမှာဆိုလို့ alignment ကကျွန်တော်တို့ left alignment ယူထားလိုက် equal int tab ခုံမယ် array ဆိုတဲ့နေရာမှာပေါ်ပြစေခြင်းတဲ့စကားလုံးတွေကို select မှတ်ထည့်ပေးရမှာဖြစ်ပါတယ်အဲ့တော့ဒီနေရာမှာကျွန်တော်တို့ကပေါ်ပြစေခြင်းတဲ့စကားလုံးတွေကနော်ဒီစကားလုံးတွေဖြစ်တယ်ဒါကြောင့်မို့လို့ကျွန်တော်တို့ကို select မှတ်လိုက်မယ်မှတ်ပြီးသွားရင် copy ကူးပြီးသုံးမှဖြစ်လို့ FOK နှိပ်ပါပြီးရင် comma ကုတ်ပါ copy သားနဲ့တပြိုင်နက် row number သတ်မှတ်ပေးရမှာပါ row number 1ဒီကိုကြည်နိုင် row number 2ဒီဘာစီပေါ့
ဒါဆိုရင်ကျွန်တော်ကအဲ့ဒီ row number တွေကိုရှာဖွေပေးဖို့အတွက် match function ကိုသုံးမှာဖြစ်တယ် mat တပ်ခေါ်လိုက်ပြီခေါ်လိုက်ပြီးတဲ့အခါကျရင် look at value ဆိုတဲ့နေရာမှာဟောဒီမှာရှိနေတဲ့ကုန်းနံပါတ်ကိုထည့်သွင်းပေးရမှာဖြစ်ပါတယ်။ကောင်းပြီအခု click တစ်ချက်ပေးလိုက်မယ်။ကောင်းပါကုန်း look at array ဆိုတဲ့နေရာမှာတော့ဒီကုန်းနံပါတ်တွေကိုဟောဒီဇယားကွက်ထဲမှာရိုက်ထားတယ်။ဒါကြောင့်အဲ့ဒီကုန်းနံပါတ်တွေရှိနေတဲ့ဇယားကွက်ကိုကျွန်တော်တို့ look at array နေရာမှာထည့်သွင်းပေးရမှာဖြစ်တယ်။ဒါဆိုရင်အခုဒီကုန်းနံပါတ်တွေကိုဆက်လက်မှတ်လိုက်ပြီး copy ကူးရင်နေရာရွေးမသွားအောင် F4 key နှိပ်ပြီး lock ချခဲ့ပါ။ပြီးရင်ကောင်းပါကုတ်ပါ။ပြီးရင်တော့ကျွန်တော်ညွှန်းထားတဲ့เนาะဒီညမှာကျွန်တော်ညွှန်းထားတဲ့look at value ကကုန်းနံပါတ်ဖြစ်တယ်။ဒါကြောင့်မို့လို့ exact match ကိုပဲရွေးချယ်ရမှာဖြစ်ပါတယ်။ greater than နဲ့ less than အသုံးကို match function မှာကျွန်တော်ရှင်းပြခဲ့ပြီးပါပြီ။နောက်ထပ်လည်း look at function တွေမှာထပ်ရှင်းပြဖို့ရှိပါသေးတယ်။เนาะအခုလောလောဆယ်တော့ကျွန်တော်တို့ exact match ကိုထည့်ရမယ်လို့ပဲမှတ်ထားပေးပါ။ပြီးရင်ကျွန်တော်ဒီညမှာ3ညလုံးနှိပ်လိုက်မယ်။ခွင်းပိတ်မယ်။နောက်ဆုံးခွင်းလေးကိုအနက်ရောင်ဖြစ်တဲ့ဒီပိတ်မယ်။ကောင်းပြီ control enter ခေါက်လိုက်ပါ။ခေါက်လိုက်တာနဲ့ဒီပြိုင်နဲ့ C1 ဒီကိုကြီးနိုင်ဖြစ်တဲ့အတွက်ကိုကြီးနိုင်လို့ပေါ်ပြပေးမယ်။ double click နဲ့ copy ကူးလိုက်ပါ။အခုလိုမျိုးကျွန်တော်တို့နာမည်တွေကိုပေါ်ပြပေးတာတွေ့ရပါမယ်။ကောင်းပြီ pivot table မှာစုစုပေါင်းရောင်းရငွေကိုထည့်ပြီးတော့ပေါ်ပြစေချင်တာဖြစ်တယ်။ပြဿနာကရောင်းတဲ့အခုရေအတွက်ကိုဒီဘက်ဇယားခွက်မှာမှတ်ထားတယ်။တစ်ခုစာရောင်းဈေးကိုဟောဒီဇယားခွက်မှာမှတ်ထားတယ်။ဒါဆိုရင်ကျွန်တော်တို့ကစုစုပေါင်းရောင်းရငွေကိုလိုချင်ရင်သူတို့နှစ်ခုကိုမြှောက်ပေးလိုက်ရမှာဖြစ်ပါတယ်။ကောင်းပြီအရင်ဆုံးဒါဆိုရင်ကျွန်တော်ကနော်ဒီတရားတစ်ခုကိုတရားတစ်အိတ်ကိုဘယ်လောက်ရောင်းလဲစားတစ်ထုပ်ကိုဘယ်လောက်ရောင်းလဲဒါကိုအရင်ဆုံးရှာဖွေရမှာအဲ့တော့တစ်ခုစာရောင်းဈေးကိုရှာဖွေခြင်းတဲ့အတွက်ကြောင့်မလို့ကျွန်တော်ဒီညမှာလဲ index function နဲ့ match function ကိုသုံးမှာဖြစ်ပါတယ်ဒါဆိုရင်ဒီညမှာ equal int tab ခေါ်လိုက်မယ်ကောင်းပြီကိုပေါ်ပြစေခြင်းတဲ့အကြောင်းအရာတွေရှိတဲ့ column ကိုဆက်လက်မှတ်ထည့်ရမှာဖြစ်တယ်ကျွန်တော်ပေါ်ပြစေခြင်းတဲ့အကြောင်းအရာတွေရှိတဲ့ column ကရောင်းဈေး column ဖြစ်ပါတယ်ဒါကြောင့်မလို့အဲ့ဒီ column ကိုကျွန်တော်အခုဆက်လက်မှတ်လိုက်မယ်မှတ်ပြီးတော့ရင်နေရာရွေးမသွားအောင် F4 key နှိပ်ပြီးလောက်ချမယ် comma ကုတ်မယ် row number ဆိုတဲ့နေရာမှာတော့ကျွန်တော်ဒီကြားဒီဒါ row number 2မှာရှိတယ်ဒါလို့ကြားလို့ရလိုက်တာနဲ့ row number 2လို့ပေါ်ချင်တာပါ match function ကိုသုံးပါပါဒါကြောင့် mat tab ခွန်လိုက်မယ် look at value ဆိုတော့เนาะဟောဒီကြားလို့ရိုက်ထည့်ထားတဲ့စကားလုံးဒီကျွန်တော်ရဲ့ look at value ဖြစ်ပါတယ်ဒါကြောင့်မလို့အဲ့ဒီစကားလုံးကိုညွှန်းမှာဖြစ်တယ် comma ကုတ် look at array ဒီနေရာမှာရှိနေတဲ့ look at array look at value ကကြားဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ရဲ့ look at array ကလည်းအခုဒီနေရာမှာရှိနေတဲ့စားဆိုတဲ့ဖြစ်ပါတယ်ကောင်းပြီဒါဆိုရင်ကျွန်တော်တို့ကဒီနေရာမှာဆက်လက်မှတ်လိုက်ပြီမှတ်ပြီးတော့ F4 key နှိပ်ပြီးလောက်ချမယ် comma ကုတ်မယ်ပေါ့အဲ့တော့ကျွန်တော်ရဲ့ look at value ကစကားလုံးဖြစ်ပါတယ်ကျွန်တော်တို့ကလွယ်လွယ်မှတ်ထားမယ်ဆိုရင်တော့ exact match ဒီကုတ်တွေစကားလုံးတွေကိုရှာဖွေတဲ့အခါမှာအသုံးပြုတာဖြစ်ပြီးတော့ဂျန်တဲ့နှစ်ခုကတော့ရာခိုင်နှုန်းတွေကိုရှာဖွေတဲ့အခါမှာအသုံးပြုတာဖြစ်တယ်လို့မှတ်ထားလိုက်ပါကောင်းပြီဒါဆိုရင်တော့ကျွန်တော်တို့0ရေးလိုက်မယ်ရေးပြီးရင်ဝင်ပိတ် control enter ခေါက်လိုက်မယ် control enter ခေါက်လိုက်တာနဲ့တပြိုင်နက်ကြားထုတ်စာရောင်းစီကိုသူကရှာဖွေပေးတယ် double click နဲ့ copy ကူးလိုက်ပါပို့ပြီးသွားရင်တော့ဒါတစ်ခုချင်းစီစာရောင်းဈေးတွေရမှာဖြစ်တယ်အဲဒီတော့ကျွန်တော်ကအခုเนาะစုစုပေါင်းရောင်းရငွေကိုလိုချင်တော့ဒီဘက်ရှေ့က30ဆိုတဲ့ gain နဲ့ဒီကဏ္ဍနဲ့မြှောက်အောင်မှာဖြစ်တယ် formula ကိုပြင်ကျင်လို့ F2 key နှိပ်မယ်မြှောက်ချင်တော့ F3 key နှိပ်တယ်ကိုမြှောက်ချင်တဲ့ကဏ္ဍကဟောဒီ10ခွက်ဖြစ်တယ်ဒါကြောင့် click ပေးလိုက်ပါအခုလိုမျိုးအားလုံးကိုဆက်လက်မှတ်ထားရင်ကျွန်တော်တို့ဒီ formula ကိုရေးပြီးတာနဲ့အပြိုင်နက် control နဲ့ enter key နဲ့နှိပ်လိုက်ပါအကုန်လုံးကိုမြှောက်ပေးတာကိုတွေ့ရပါလိမ့်မယ်ဒီနေရာမှာဒသမတွေကတချို့နေရာမှာတစ်လုံးဖြစ်နေတယ်တချို့နေရာမှာနှလုံးဖြစ်နေတယ်ကောင်းပြီဒါဆိုကျွန်တော်ကအခုဒသမချက်ထပ်တိုးလိုက်မယ်ပေါ့ဒါဆိုရင်တော့ကျွန်တော်တို့ pivot table ဆွဲစီဖို့အတွက် database တစ်ခုရရှိသွားပြီဖြစ်ပါတယ်ဒါဆိုဒီ database ကိုအခြေခံပြီးတော့ကျွန်တော် pivot table ဆွဲနိုင်ပါတယ် pivot table ဆွဲစီဖို့အတွက် shortcut key နှိပ်ပါမယ် Alt and VT ပြီးသွားရင် pivot table ကိုဒီဇယားခွက်မှာဆွဲမှာဖြစ်တဲ့အတွက်ကျွန်တော်ဒီ existing worksheet ဆိုတဲ့ option ကိုရွေးရမယ်ပြီးသွားရင်ဒီနေရာမှာ click ပေးလိုက်ပါပြီးသွားရင် okay နှိပ်ပါဒါဆို pivot table ဆွဲစီဖို့အတွက် box ကျလာပါပြီ
အဲ့တော့ကျွန်တော်က data အမည်တွေကို row area ထဲထည့်မယ်စုစုပေါင်းရောင်းရငွေတွေကို value area ထဲထည့်မှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ pivot table မှာအခုလိုမျိုးစုစုပေါင်းရောင်းရငွေတွေကိုပေါ်ပြပေးတဲ့ pivot table လေးတစ်ခုရပါပြီဒီစကားလုံးတွေ pivot table တွေရောက်လာစေဖို့အတွက်ကျွန်တော်တို့ဒီနေရာမှာ lookat function တွေကိုအသုံးပြုပြီးတော့ရှာဖွေခဲ့ရတာဖြစ်ပါတယ်ဒါပေမဲ့နောက်ထပ် exam မှာအသစ်ထွက်တဲ့ function လေးတစ်ခုရှိပါသေးတယ်2019 version တွေမှာပါပါတယ်အဲ့ဒီ function လေးကတော့ xlookat function ပဲဖြစ်ပါတယ်အဲ့တော့နောက် video file တစ်ခုမှာ xlookat function နဲ့ data တွေကိုဘယ်လိုပေါင်းလဲဆိုတာကိုကျွန်တော်တို့လေ့လာကြည့်အောင်အားလုံးပဲဒီအချိန်ထိကျွန်တော်ရဲ့ video သင်ခန်းစာကိုလိုက်လံလေ့လာပြီးသားကျေးဇူးတင်တယ်အလုပ်ကိုင်းနေအဆင်ပြေကြပါစေเนาะကျွန်တော်တို့နောက်ပိုင်းသင်ခန်းစာတွေမှာပြန်တွေ့ကြမယ်